အားလုံးပဲမင်္ဂလာပါနော်။တို့တို့အခုဘာလေးလုပ်ကြည့်မယ်ဆိုဒီကောင်လေးကြည့်အောင်နော်။ TV console လေးပေါ့ဒီကောင် TV console လေးလို့ခေါ်တော့နော်ဒီမှာလေးလားနော် reference ဒါလေး BCA ကနေပြီးတော့ចောင်းသားတွေကိုလုပ်ခိုင်းတဲ့ဟာ project ပေါ့နော်။နော်ဒီတနည်းအားဖြင့် assignment ပေါ့နော်။အဲ့မှာဒီမှာကြည့်လိုက်နော်သူက TV console ဆိုပြီးတော့ဒီကောင်လေးပါ။ပါတော့သူကတော့အမှန်သိတဲ့အတိုင်းမှာပဲ variable height ကိုကျောင်းအောင်လုပ်ရမယ်ဘယ်လောက်လဲ400 500 600နော်။now land လေတနည်းအားဖြင့်ဒီမှာ1800ဒီကောင်စင်နီမီတာတော့10နဲ့မြောက်မီလီမီတာဖြစ်လေနော်1800လို့2100လို့2400လို့နော် land ပြောင်းနောက်တစ်ခါအဲထားပါတော့ဒါကျွန်တော်တို့အနေနဲ့တော့ depth ပါပြောင်းမယ်လေနော်နောက်တနည်းအားဖြင့် land ကဲ height ကဲ depth ကဲပြောင်းပါဦးနော်အဲ့လိုပြောင်းမယ်နောက်တစ်ခုထူးဆန်းတာဒီမှာဒါလေးဒီကောင် sliding panel လေးဒါဟိုဘက်ဒီပဲ sliding panel အေး sliding panel ကြတော့သူကဘာလဲဆိုတော့အော်ဒီ rabbit မှာဆိုရင် array သုံးပါလေနော်really တော့မှာเนาะအဲဆို site တွေပြောင်းနေတာဒီကောင်တွေလည်းလိုက်ပြောင်းမှာအဲ့ဒီမှာနောက်တစ်ခုသူကဒီမှာပြောထားပါတယ်အဲ့ဒီ array တုံးတဲ့နေရာမှာဒီ spacing ဟာတဲ့เนาะဘာ20နဲ့50ချပါဘောเนาะအဲအဲ့လိုမျိုးလုပ်မယ်ဘောเนาะအေးအဲ့လိုမျိုးလုပ်လုပ်မယ်ဆိုတော့ကျွန်တော်တို့ကမီလီမီတာဆိုတော့ချိန်နေတယ်ကျွန်တော်တို့ကမီလီမီတာယူမှာဘောเนาะညီပါယူလိုက်เนาะဒီကောင်မီလီမီတာအဲ့ကောင်မယူခင်လေကျွန်တော်ဒီမှာကျန်သူက reference ကမှာလေ Luca TV console ဆိုတာ website မှာရှိတယ်အဲ့ကျွန်တော်တို့ live ရှာလို့ရှိတယ်ဒီမှာ Luca Luca TV console လို့လိုက်တာဒီမှာတော်တော်နော်။ Power နဲ့ best seller ပဲနော်။ဒါ water best seller တော့မဟုတ်ဘူး။ဒီကောသူကအဲ့လောက်ကိုကြည့်ပြီးတော့နော်ဒီမှာတော်တော်နော်။ဒါဒီမှာနော် TV ပဲဖြစ်ဖြစ်ပေါ့ display ပဲဖြစ်ဖြစ်ပေါ့နော်ခြိုက်တာတက်ပေါ့နော်။နောက်ခေါင်းစဉ်ကတော့ TV နော်။အဲ့ဒီမှာဒီပေါ့နော်တက်ခေါင်းအဲ့ဒါ view တွေနော်အများကြီးပဲဒီမှာပါ back and spin ဒီမှာလက်ကြည့်လို့ဟုတ်တယ်နော်ဒီအနောက်ကတော့ဒါကျွန်တော်တို့ကအနောက်မှာတခုခု attach လုပ်ဖို့အတွက်ဒါအပေါက်ပေါက်ဒါတို့ ventilation အတွက်ပေါ့ဗျာအဲတော့ထားလိုက်ပါလို့ကျွန်တော်တို့ကတော့ဒါအောင်အပြည့်ပဲပိတ်လိုက်တော့ဒါ view မျိုးစုံနဲ့ပြပါဗျာဒါဒီမှာဒါတစ်ဖက်ကိုဖိမိတာနော်ဒါမှာဒါနော်ဒီ slide ဒီကောင်ကတော့ slide သွားမယ်ဖိပေါ့နော် ray ပေါ့နော်ဒါလေးနော်ဒါလေးပဲနော် okay တော့ warning ဆိုတဲ့ဟိုဟာကိုတုံးတာပေါ့နော်တင်တာကိုတုံးတာ Okay ပြတာမရှိတာကျွန်တော်တို့ကကိုခြိုက်တဲ့တင်တာကိုတုံးလို့ရပါလိမ့်နော်အဲ့ဒီမှာကျွန်တော်တို့ကလုံးမယ်လုံးမယ်ဆိုတော့ဘာလဲမီလီမီတာဟုတ်တယ်နော် Okay ဒီမှာကျွန်တော်တို့ကဒီမှာကြည့်ပါဒါကျွန်တော်တို့ဆွဲထားပြီးတဲ့ပုံမှာပြောင်းလို့ရတယ်လေဒီမှာကြည့်ကြည့်ပါနော်ဒီမှာဘာလဲ height တွေဒီနေ့အပြင် length 1800နေပြီးတော့2000ပြောင်းလိုက်ရနော်ဒီမှာကြည့်ပါ2000ဒါမှမဟုတ်ခုနက2100 2400ဟောင်းလိုက်ပေါ့နော်2400ဖြစ်သွားတဲ့ခါကျဒီကောင်ကကျဲသွားပြီအဲ့ကောင်ကနံပါဒီမားရဲ့နံပါကိုကျွန်တော်ကထပ်တိုးလို့ရလी24ခုလောက်လူကြည့်လိုက်နော်ဒါဆိုဒီကောင်လေးကစိတ်ပါအဲ24ခုလောက်နော်အဲဟောဒါတွေကကျွန်တော်ပြောင်းလို့ရတယ်ဟိုက်ဟိုက်လည်းအဲ့တိုင်းပဲဒီမှာ900နေပြီးတော့400လို့လို့လည်းရတယ်အောက်ကိုနှိမ်သွားပါပေါ့နော်နှိမ်သွားနေဒီကောင်လည်းနှိမ်သွားပါနော်ပြန်600လာနော် high ကို6လဲကိုကြိုက်လို့ရနော် okay တကယ်လို့ကျွန်တော်က900လုတ်လိုက်ပဲနော်ပြီးလို့ရှင် depth ကအမှ400ကအရင်ကြီးနေဆိုရင်300ဟာလာပဲလीနော်အဲဒါလीနော်အဲလာတွေကဘာပဲပြောပြောဒါကျွန်တော်တို့ကြိုက်တယ်လို့ကစားလို့ရနော်အဲ့လိုမျိုးကစားလို့ရအောင်ကျွန်တော်တို့ကလုတ်ကြည့်မယ်နော် okay နော်စကြည့်ရပါပဲတော့မှလဲဆိုတော့ဒိန်းတာမက်ထရစ်ပါเนาะမီလီမီတာနဲ့ပဲတော့ပါနော်မက်ထရစ်ဆိုတော့ကျွန်တော်ဂျင်းနေတယ်ဘာမှပြောမနေနဲ့ family ထဲမှာသွားမယ် English folder တွေကမက်ထရစ် fan furniture လေးထည့်လိုက်မယ်เนาะ okay furniture ဒါတော့ကျွန်တော်တို့ဒီဘက်ကဟာတော့ window တွေကမလိုတဲ့ window ပြီးကျွန်တော် view ကလေဒီကောင်ကလေဂျင်းနေတယ်ကျွန်တော်ဒီခုမြင်နေရပြောကျွန်တော် right view အနေနဲ့တော့ပါနော်ဒါကကျွန်တော်ဒီကောင်တွေကို capture လုပ်ထားတာကျွန်တော်တို့ကဒီဘက်ကကြည့်တဲ့ view right view ပေါ့နော်အခုမြင်နေရတဲ့ view ကို right view အနေနဲ့သုံးပါနော် right view အနေနဲ့ဆိုကျွန်တော်တို့ကဒီမှာအခုက reference level နဲ့ဖြစ်နေအလားကြီးမလုပ်ရပါဘူးဘာကိုရွေးရမလဲ elevation က right view နဲ့တွားလိုက်โอเคတွားပြီးတာနဲ့အခုကျွန်တော်တို့ကစပါနော်ဖြည်းဖြည်းချင်းစဉ်းစားကြည့်အောင်နော်နော်ဒီကောင်လေးကျွန်တော်တို့စပါလေဟုတ်တယ်မလားအခုကျွန်တော်တို့ကဗာလဲအဲဒီ total height ကလန့်ငယ်ကိုကျွန်တော်တို့ကကစားဖို့ adjustable လုပ်ဖို့ဆိုတော့ right view အနေနဲ့ဆိုကြတဲ့ total land အတွက်ဘာလို့ရမလဲ reference plane ကကစားပါပြီနော် reference height တစ်ခုရှိမယ် height နော်ဟုတ်လား okay ရပြီ
Okay, reference plane solo okay dekat dekat okay tiga time equal lo beri ame equal bilu si dekat aku tu dek beri ame bilu si nama nama beri ame na par. Tadi ada lo dek dek beri lo no dah jono lo lalu lo dekat aku is. Okay dekat aku lo lo ya ali dima belau lo time solo mah kau siapa lo thalai na. Jono di reference ni okay. Okay, nah. Tidak ada. Hai, hai leh dunia kau melayu betul. Lu sih nama bi. Nyalah dia kau hai, nah. ACI, HI. Eh di mana jenaruh balu utah melaya, nah. Dia utah, ina dia. Di mana jono leya, di mana jono leya, nah. Hari ya jenaruh di bidar. Okay, ya bi. Saya jadu mana bing ha, di mana bing mana ya. Di mana bing mah, di kau di nama lain di bawah mah, di bawah mah soalnya. Nampak depth, depth bawah mana jadu reference level itu top go tua mah. Di bawah kita ciri view sura jadu jadu nyawa go tua view reference plane kalau mah, na okay. Di kau leh jadu jadu apa, na mission two, parameter name ye, na okay ya. D E P T S T Okey, kalau leh jenaruh apa jenis ni leh belau leh, liya, atau dua belau leh, na, liya. Okey, ada apa mama buat? Okey, liya ya. Atau right mah, okey, dah tu jenaruh satu ni ya, beli. Pas satu ni leh, so jenaruh apa lorong jalan ni, high day, depth day tu, baru beli leh, di mana, family dah lu korang parameter, teh, teh bila, na, di mana, na, parameter ni, di mana. Parameter itu korang parameter itu terbaru, okay terbaru. Malay jenaruh apa, bermaruh mu bau tu ye haga, nama liya, na diri we haga liya liya liya, uti, ob. Bi jenaruh balu awam ni dila. Di masa biro, di kau ye atuli, di ayu ye slow awam, na di ayu liu ye slow, ayu slow, ayu slow dek ajaro, jenaruh di kau ye atuli, na sebal ye slow, na na se milimeter atuli lah, na. Hobi, eh nasi medium nama, eh macam tu tu nak dekua di mana di awce ya jono lu di mana dau, tu kau ni tau macam apa ni, di dahi apa jalan thalo melayu ni, eh kau awce wo jono lu di luli luli macam ni lah, di mana je lah, di kau nasi, di kau nasi lu jono lu, kau macam ni, di kau lihat lah si suro, tu noye hawaga di lumiu di bouse ka, no, awka ni biar lihat kau bi bouse lu awam, dah tu jono, eh kau not have thalo melay, di reference plane he, di kau ni pick thalo le, no, ti thalo le dok, no. Ini ni lucu. Ini kan ati, no? Ati itu nama mabiorahu. Ati surat ada orang malu le log log dah. Ya, biro mana di jalan mana? Di jalan mana lese apuan ini biro jenol balu masuk. Ini nasepel le lupa aduh dahati bida bawa. Nasepel le lupa jenol. Ini kan tinggal lupa ni. Abah fan ni. Tekanan macam tu le rumah tekanan. Nau pialu ya ini. Jenol pick ni berdekai lupa, no? Atu itu eh. Ini top malay, nasi di kau malay. Ini kau alu pun. Ini beri tu malu. Laut ini nasi nasi. Lusi ke di kau ni ya, yang Cina itu lusi skiu. Ini apa ni? Tiada, na okay. Mereka di kau ski tiada macam Cina, na. Tali bawa ala bermaria atau bermalu apa nasi. Kebi lusi di mana balu mana? Jadi ada kan, tinggal di skilu ber, tinggal di dahulu tinggal lu, untuk ini kan, tinggal lu mian biang ni biang lu yang mana, mana ada kan ada lu lu lagi, mana, okay, mari dah dari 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 high di depth di lantai bi tinggal ya, okay ya, baga jadi ada okay ya, hobi, baga tu aku lu kuat soi di mana lu lagi, na di mana di kan ya frame. Frame utah lam, eh frame utah lam ini nak guna jenama jam, di nak guna jadu apa guna jenama jam, apa guna ni mana frame frame, apa guna tu dalam mana tu jenama aku lalu ada di frame ni tu, pasu apa yang tu dua hari style mana, atau yang untuk ini frame frame tu jenama tu aku kira dia tu bawa mana, di shawlan ni mesin ada tu, di kau yang tree tree point me pay me, na sliding panel mesin ada tu, lalu ada tu kunci tu ada bukan,
Okay, ya. Aduh, jadi lo balu lo ya le. Isu sih lo ya le. Isu sih lo me. Berarti enggak lo me. Rara di bida bawa. Lalu ya di kau ne di matua me. Pilu sih log lo me. Log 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 log. Pilu sih di atas mata lo dia na. Dah, jadi lo auto kan ya tuh na. Tuh cua ya. Dah di kau jadi lo apa le. Nama subscribe. Dah subscribe lo me ne. Tuh apa yang dekul lo bi. Na atas atas dekul lo lagi dah ne tuh apa le. Already subscribe na. Karena lain lalu dah ni dekang ni all is subscribe, ini no ha, auto ke lumba bau, auto ke so solid ni kulo biu subscribe jangan lupa, na, lu ya, li, okay ya, bi no jono tu ye diamond, macam tu di taji lah, macam tu di taji lu ya, rose dekang awal ya, main nak kah reference level ni ciri, di reference dia ni taji dia biu tau mali, ya jai lu tau cahal, tu, li dah ni cahal, na, hari main ek li kah ni jono dema bahasa semua ni semua dua. Kau kelih ni biar di mana lock lock awal ni. Ini dua jenis jawab ni. Oh, na, mai, ni na. Ini dia jilu jilu lawas jilu jilu. Di kau ke, di kau material yang baru kahit teh thalu jawab ni. Na teh thalu mana kah agam. Tapi suruh, suruh dia hobi balum ni di mana di kahre new law me associate na associate law awam awa. Hari awal di bida bena associate law me di mana balum me. Kalau kita, kon so material tu bagi lah. Tetapi kalau tetapi tu mahu beralih, tetapi jadi tetapi tu orang yang aku so material. Ilusin ke ada kahaya tu naik awal, tetapi ada kahaya berteh kalau material ada kahaya teh kalau ciri tu lau. Kau jangan ini ni. Iya. Kalau mana, tetap lagi, no. Kita malah jenar kuna ro warnet lo, no, pure alih, lain salu ya alih, dia malah jenar warnet lo. Tetapi niaya beli, no, mungkin ni lo kucah jatuh, no. Tu ada projek malah warnet lo, tu kan, di mana warnet ni leh siapa, no. Kucah jatuh. Ik, kalau cuma malah jenar. Ikan apa balai? Ikan ye tetap kah? Tidak di dalam di, no, jenar di sana, no. Oga ro balai, oh, pati cah, hala. Di Malaysia, nak mahu warna di warna di sini. Tapi jono alari, oh tahun ni lah jono di kong live jono tu kau jalu, jono kah di kong live tu. Okay, nak? Ini FMR. No use rana biar smart tahun ni. Kepi cah dah ber, nak halal. Jono realistic ni jilu sih ni mahu di te dah lina. Hello, lighting jom kita awa, okay. Kita betul, okay, ya bi. Oh, di kong, okay, mewah ini jono jil cuma ni, mah dah lor, tiga dah mewah, piang lu ya, mah jil. Tiga dah tengah, nanti tengah ni ada lusa lah. Wah, kau beli? Hai, kau ya? Wah, kau dah? Okay, tap, ngaya. Kau beli dah lor, bahama, ayah itu hidup mesiu, no, dah simple, no, very easy, di kong ni, jono liya liya, ni, cuma kau share lah, aje, ade tu kau lu. อะไรเนาะเฮียเก็บปีรอแต่ขาเรอนอกก็หาโอ้ไปเลยตรงนี้ที่นอกก็หายนะเนาะนอกก็หาแต่ขาเรนี่มาเลยที่จารึมาไปเลยตรงนั้นไปเลยมาหาจรอนอกก็หาอัตราก็จรอที่กองเจดีเดนนอกแทบบาลิติกเนี่ยอัตุดูไปเลยเรฟเฟรนเพลย์เขาเรียกมันเนี่ยเซเว่นลูไลโว้เนาะเนี่ยเซเว่นลูชาร์ลีนะพารามิดาทามิชินลู Paramida, Shivida, Paramida, we don't like Melita, Kolo, the Kelo, Pion, you know, Kolo, the Kelo, the Kelo, the Kelo. Yavi, Rive Yuvay, Piano, Rive Yuvay, Piano, Rive Yuvay, Piano, Balo, Mali. A, Sushin, no, Anoga, how big, like, Mali, no. How are we, no? Billy, no, Lodi, Cat. Dini, there, do a reference, reference, ah, di Mavay, Piano, Yame. Finish, how big, Chale, Digo, Am, Man, Ed, Ame, Digo, Tua, Atua, Lua, Nea, Ngaz, Piano, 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 ini baru le lock, ini tuh aji, okay ya abi, di kau le, mandi dia u, mah baru le, di mah di kau, tu mandi dia, apa? Eh ya, na, eh, ada kucing itu dalam sini jono sembunyi, na. Biar jangan mali set sura hal itu ni abi ni mah atenli sih hal ini, na, mari lah na, ay atenli, na, ajaran ay atenli u teh amau, na, ay atenli u di mah le, na. Eh, dah lihat jono bahale, terima. Video.
ဒီလိုမှအဲရဲနော်ဒီမှာဒီအဲနိခုနအထမ်းပေါ့နော်အဲ့ဒီအထမ်းဒါဆောက်လန်းနေပါကျွန်တော်မထည့်တော့ဘူးနော်ဟုတ်ကဲ့အဲ့အထမ်းကိုထည့်မယ်နော်အထမ်းထည့်မယ်ဆိုတော့ချင်းနေတဲ့ခုဒီအထမ်းကလည်းကျွန်တော်တို့တိတ်နေဖြစ်ရမယ်ဆိုတော့ right view မှာအထမ်းထည့်ဖို့အတွက်ကဲလာပါပြီသူက reference တော့ရေးချလိုက်ပြီးရင်ဘာလို့အောင်မလဲ equal ဖြစ်ရမှာလေနော် equal လေးကျွန်တော်ဖြစ်မှာအဲ့ equal ဒီချင်းနေတဲ့ခုက whole အပေါ်ဆုံးနဲ့အောက်ဆုံးဒီအောက်ဆုံးဒီနော်အဲအလိုတော့ဖို့အတွက် equal လုပ်ဖို့ရဒီအပေါ်ဆုံးရဒီအောက်က sorry ဒီအလျားကောင်ရဒီအောက်ကကောင်ရသွားပြီး equal ရေးလိုက်နော်ဒါအဲ့ equal လို့တော့မှဒီကောင်ကတော့မြင့်တာနဲ့ဒီကောင်ကလိုက်ပြီး equal ဖြစ်မှာနော်နောက်တစ်ခုအဲ့ equal မှာဒီကောင်ရဲ့20အတန်းကိုလိုချင်ရင်နောက်တစ်ခုဘာလို့လဲ reference နေ reference ကျွန်တော်20တိထားရကြောင့်ကျွန်တော်ဒီမှာတခါတည်း30နဲ့ offset ပြလိုက်တော့မယ်နော်အမှန်တော့ဟိုလိုလဲရအောင်နော်ကိုကြိုက်လို့လဲလို့လဲဒါပေမဲ့တိထားပြီးတော့ဆို30နဲ့ပဲဒီမှာโอเคเปิดลงไลค์ปิดด้วยสิพอดีดีกว่าบาเลยติ๊กแน่พอเอาด่าไว้อะล่ะบาลูกจริงๆสวยอแท้อ่ะอแท้แท้จริงๆโอ้โหพี่อแท้แท้ก็တော့ติดราไม่ရှိหรอกเนาะอแท้แท้มั้ยดีกว่านี้ก็อแท้ไอ้อแท้แท้มาเนี่ยมาดิมาเนี่ยเราดีกว่าเราเลยเนเน่ซึ้งซ่ามาดิมาเนี่ยดีกว่าก็เลยเราบาเลยสรุปสิดีกว่าก็เลยเราบาเลยดีดีมาก็ดีมาเนเน่นี่อแท้แล้วဝင်ล่ะနောက်ကဒီကောင်တိကနဲ့ကိုလည်းကျွန်တော်20လုပ်မယ်ဆိုတော့6လမ်းတစ်ခုဆိုဒီကောင်ချိန်နေတယ်ဒီဘက်အစွန်အထိမရောက်ဘူးမရောက်တော့ကျွန်တော်ဒီလိုလုပ်လိုက်မသိလားဒီအထက်တော့30ဝင်လိုက်မယ်ဒီကောင်က20 20စီထူတာကို6လမ်းကစားအောင်ပါလေအဲ့ဆိုအဲ့ဒီကောင်ကိုဒီကောင်ကိုမလုပ်ခင်ကျွန်တော် reference တွေကို plan နဲ့အရင်ဆုံး reference သွားလိုက် reference နဲ့ဘာလို့လဲဆိုတော့အရှိအထက်တဲ့ဝင်မဲ့ဟာ30လောက်ဝင်လိုက်30လောက်ဝင်လိုက်အဲ့30ကကျွန်တော်တို့ lock ခတ်မယ်30လောက်ကျန်တာလေးကကျွန်တော်20 20နဲ့တိကနက်တွေသွားမှာနော်အဲ့20နဲ့တော့အကုန်လုံးအဲ့တိကနက်တွေကအကုန်လုံးကစားလို့ရအောင်ဆိုကျွန်တော်ဒီအဲ့နှစ်ခုကဒီကောင်နဲ့ဒီကောင်ကိုတခါတည်း control key နဲ့ကံပြီးရွေးလိုက်တိကနက်ပဲနော်ဒီကောင်လေးကျတော့ကျွန်တော်နာမည်မပေးနေတော့အထဲတဲ့ကိုအသေး30ပဲဝင်လိုက်နော် lock down လုပ်ချောင်းဒီကောင်က scale ကိုကျွန်တော်ဒီမှာကျတော့တေးတော့ဗျာနော်ဟုတ်ကဲ့ရဒီလိုလုပ်လို့ကြည့်ရကျအမှန်တော့ဘာမှမဟုတ်ဘူးဒီကောင်လေးကအထဲတဲ့ဝင်မဲ့နော်ဒီကောင်ကအခု30ရာဒီအထဲတဲ့ဝင်မဲ့ဟွာဝေးလေးနော်ဒီကောင်အကောင်ဒီ20 20ကတော့ကျွန်တော်တို့ရဲ့ဒီဒီ sliding panel ရဲ့ signal ပေါ့နော်အဲ့ကောင်ကဒီကောင်အားလုံးနဲ့တူအောင်နော်ဟုတ်ကဲ့ရအလားပြီးတော့မှဘာဆွဲမှာလဲ right view နဲ့ပဲနော်နော်ဘာလဲဒီ solution နဲ့ဆွဲမှာ rectangle ပဲလေ rectangle ရဲ့ဂျင်းနေရတကွာဒီကောင်နံနားလို့ရင်တော့ကျွန်တော်တို့ကနောက်ပိုင်း easy လေ lock lock ဘယ်လိုလဲကောင်းမယ်အဲ့ခေါင်းဆောင်နေနဲ့ finish ဆောက်ပြီးချလိုက်ပြီးရင်အပေါ်လာကြည့်လိုက်ဒီကောင်ကဘယ်ထိမှာပဲဒီဘက်ထိပဲသွားဒီဘက်သွားဟိုအနောက်ကောင်ကအရှိဒီဘက်ထိလာနော်ဟုတ်ပါပဲအဲ့ဒီကောင်ကိုလည်း material ဘာလို့လိုက်မလဲဆိုရင်ဒီရဲ့ဟုတ်အဲ့တော့ console material very nice ဟာလာလောလောဆယ်တော့ကျွန်တော်တို့အရှိရပန်နယ်မလို့သေးဘဲနဲ့နော်ပန်နယ်ကိုကျွန်တော်တို့ကမစဲစားသေးဘူးစဲစားသေးဘဲနဲ့ကျွန်တော်တို့ကဘာလုပ်လဲဆိုလို့ပြင်တာရပြီလေဟုတ်နော်အောက်ကကိုကျွန်တော်နောက်မှလုပ်မယ်နော်အဲ့ဒါဒီ array ကိုကျွန်တော်တို့ကကစားယူမယ်လေဟုတ်တယ်မနော်ဒီကောင်လုပ်မယ်အဲ့ဒါဆိုတော့ဒီကောင်လည်းကဲမယုံရင်ကျွန်တော်တို့ကကဲအဲဟိုပါလေးကစားကြည့်ဦးမယ်လေအဲ height ကိုကစားကြည့်မှာဒီကောင် equal ကိုညီလာလားမညီလားကျွန်တော်6လို့ကြည့်တယ်နော်ဒီလားညီညီလေးပဲထွက်လာနော် okay ရဒါဆိုဒီရပြန်လို့လိုက်ကျန်တာတော့ဒီကောင်ဒီအထည်ရကောင်လိုက်လားမလိုက်လားဒီမှာကြည့် 2400 နဲ့လို့ကြည့်လိုက်နော် okay လေးဒီလားအဲ့ဆိုကျွန်တော် 1800 ပဲပြန်ထားပါလိမ့်အဲ့ဒီမှာတော့အမှန်တော့20ရလေကျွန်တော်တို့ကအမှန်တော့ပြောင်းစီကျွန်တော်အမှန်မပြောင်းတော့ကောင်းပါလေအဲတကယ်ကျတော့ကဲကျွန်တော် 30 လောက်ပြောင်းကြည့်အခုပြောင်းပါပဲနော်ဒီလားဒိုင်းထူပါနော်အော်မတော်တော့45လောက်တောက်ကြည့်နော်အရင်ထူတာတိတ်တော့မမိုက်နော်အရင်ထူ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 ကြီးဖြစ်တော့နော်30လောက်ကအတော်ပဲနော်30ကအဲဘာပေါ့နော် 25 point ဒါတော့တစ်လက်မှနော်ဟိုက45ဆိုနှစ်လက်မှဆိုအရင်ထူတယ်အဲအလားတူတယ်နော်ဒါကိုအောင်သူအကုန်လုံးပြောင်းပါဒါဒီဒေါ်လာ30ဘာအတွက်လှုပ်ထားလဲဆိုတဲ့အခါကျတော့ဒီပန်နယ်နော်ပန်နယ်မလို့သေးဘဲဒီကောင်ကအထည်ရခွင်နေရပါပြီနော်ဟုတ်တယ်နော်โอเคနော်ရပါပြီနော်โอเคဒါကိုကျွန်တော်တစ်ဖက်လုပ်ပြီးမြဲနောက်ဗီဒီယိုကြမှာကျွန်တော်ကရေးကိုပြပြီနော်အများကြီးကွာဖြစ်
ဒီလိုရ